တရားအကအေဂျင့်နဲ့ဆိုတာပြေပဲနော်ဟုတ်တယ်ဆရာဆရာဘုရောက်တာစိတ်ကြီးကြီးမားဆန်းသွားပဲဒီကနေ့လည်းပါတယ်တဲ့နေဘုံနဲ့တွဲလာကြလို့ဆိုတော့ဘုံလက်ထက်ကြအောင်လေညာလေးတော့ကိုကိုတဲ့ဦးလက်ထက်ဖို့ဆိုလို့ရှိရင်မမေ့ရဲ့သဘောဆန္ဒပါမရမှာလေကိုကိုနဲ့မမေ့ကိုမိတ်ဆက်တယ်မေဒါသမီးရဲ့ကောင်းလေးစီတူပါဟုတ်ကဲ့မင်းနဲ့မိတ်ဆက်ပြီလားဟုတ်ကဲ့မင်းလေးဒါနဲ့မယ်စီတူထောင်းပါကလားတွေ့ရဝမ်းသာပါတယ်အန်တီသမီးပြောနေတာတော့ကြားဖို့ပါတယ်ဒါပေမဲ့အေးစီကိုအန်တီတို့သဘောတူထားတဲ့လူရှိပြီးသားဆိုတာသာသိလားမေကလည်းဘာလို့အဲ့လိုရှာပြောနေတာလဲသမီးစာနာမပါမယ်နဲ့အဲ့လိုရှာမလို့ဒါပဲမဟုတ်လားမေနောက်မှလုပ်ဆရာရှိလို့သွားလိုက်အောင်ကောကိုတဲမင်းကခဏတော့ပြောလိုက်တော့တဲကိုကိုတို့အစီအမပါပါနော်မင်းဒါဘာလို့ထားလဲသမီးကောင်လေးကိုမင်းနဲ့မိတ်ဆက်ပေးရလိမ့်မင်းကဘာလို့လို့ပြောရလဲဟေးအဲ့လိုမိတ်ဆက်ပေးနေတော့ငါကဘာလို့ရမှာလဲငါကတီဟနဲ့ပဲသဘောတူတာနင်သိတယ်နော်သမီးရလဲသမီးသဘောကြပါကိုတီဟကိုသမီးဘက်ကအခုတယောက်လိုပဲပြောထားတို့ကပြောတော့လဲညီရယုံမှာမဟုတ်ဘူးလေခုတော့ညီသိချရတဲ့ညီကောင်ကနောက်ွယ်မှာဖောက်ပြန်နေတာ哦ညီကိုယ်တိုင်တွေ့ပြီးပြီမဟုတ်လားတော်ပါတော့မေခုလဲအမေတို့စိတ်တန်းကြဖြစ်နေပြီပဲသမီးတို့ဒီထဲစိတ်ဆင်းရအောင်မပြောပါနဲ့နေရမကွယ်တော့လေညနေငါယုံကြည်ရဆက်တို့ရင်လမ်းတော်ဝမှာပျောက်ပြခဲ့ရတဲ့အိုးမျောလင်းချက်တွေနေမပါလာတော့မယ်လမ်းကိုအမောင်းကွယ်မဆက်တို့ရင်တယောက်သူငါဒီမှာတော့မြေတားတွေလုံးတရားပေးဆက်နေကောင်းတို့အရာရာတွေဖန်တီးသူချင်းမြေတားတွေနင်းတကယ်မသိတဲ့စင်မရောက်ခင်မှာအများတွေကုန်နေပြီကိုချီရသူဟာမချစ်ဘူးလို့ပြောတဲ့အတန်ကိုကြိမ်ကြိမ်နာတဲ့ကြာရောက်ပဲတင်တန်တွေထနေသည်မင်းမချစ်တဲ့လောကမှာကိုဘဝအတိတ်ပဲမဲ့ဥပိ္ပခာတွေတိမ်များနောက်ထပ်တစ်ခါဆုံးရှုံးစရာပါမှမရှိပါငါတယောက်ထဲထားလိုက်ပါမင်းမချစ်တဲ့လောကမှာကိုဘဝအတိတ်ပဲမဲ့ဥပိ္ပခာတွေတိမ်များနောက်ထပ်တစ်ခါဆုံးရှုံးစရာပါမှမရှိပါငါတယောက်ထဲထားလိုက်ပါ